ยินทอกันนี่จูซูบาเดคริสต์มาสยาดียောက်ไปสรแล้วเราอีกวีตาเหมี่ยวใบมาชื่อเดดาเดียตลอดเลยแช่นี่บาเดเมียนมาบีมาแล้วอคุสุยินซาวด์ด้วยวินนี่บาบีจนเราแช่นเนี่ยสรแล้วตะชู่ญาดีดาดีด้วยกาปาปาเลยอคุไม่เสร็จไปชินเนี่ยမျိုးเลกตู้ရဲ့အချမ်းဆုံးချိန်က -71 เนาะ81အနောက်เนาะ81ရေခဲပြင်ရဲ့အောက်81ရာခိုင်နှုန်းထီတောင်မှာแชร์เนี่ยญาล่ะတော့แชร์ล่ะเนาะဒီနေရာလေးอ่ะเป็นနေရာလဲဆိုလို့ရှင်ရုရှားနိုင်ငံไซเบเรียပြည်နယ်ရဲ့ Oymyakins လို့ခေါ်တဲ့မြို့လေးပါအတန်ထွက်ကမိုင်းမာနေမှာပေါ့ဒါရုရှားအတန်ထွက်ဆိုတော့ကိုယ်เนี่ยအသိမရင်းနေဘူးဖြစ်နေတယ်ပြီးဒီမြို့လေးထဲမှာလူက3တိန်းကျော်ကျော်လောက်နေတယ်အဲ့လောက်แชร์เนี่ยမြို့လေးမှာနေတော့သူတို့อ่ะလေအပြင်ကိုတိတ်မထွက်ဘူးအိမ်ထဲမှာပဲနေကြတယ်မဟုတ်လို့ရှင်အပြင်ထွက်တယ်15မိနစ်လောက်ဆိုရင်မျက်တောင်မွေးတွေပေါ်မှာတော့မှလေရေခဲတယ်အဲ့ဒါဆိုတော့အပြင်မှာအချာကြီးနေလို့အဆင်မပြေဘူးအရန်ချမ်းတဲ့ data ဆိုတော့လေသူတို့အချမ်းခံနိုင်အောင်လို့data ထွက်တမြင်တွေငားတွေအဲနွားနို့တွေအဲ့ဒါတွေကိုအဓိကစားတယ်လောက်ကင်ရေးမှဆိုလဲမွေးမြူရေးမြင်းမွေးမြူရေးလုပ်ငန်းကိုသူတို့ကအဓိကလောက်ကင်တယ်သူတို့မြင်းကလေကျွန်တော်တို့မြင်းနဲ့မတူဘူးဒီကမြင်းတွေကအမွေးထူတယ်အေးတန်ကိုခံနိုင်အောင်လို့ပြီးရင်သူတို့ကလေရေခဲဖုံးနေတဲ့အောက်ကမြက်တွေကိုသူတို့ရှာပြီးစားတတ်တယ်မဟုတ်ငတ်သေးမှာလေနော်ဒီမြင်းကလေအမွေးထူအစီထူတာကလွဲလို့နောက်တစ်ခုကသူကလွယ်လွယ်လေးနဲ့ကိုချီးပင်းလွယ်တယ်6လအတွင်းမှာကို105ကီလိုထိသူကချီးပင်းလာနိုင်တယ်ဒါကြောင့်မလို့သူတို့အတွက်မွေးမြူရတာတော်တော်လေးအဆင်ပြေတယ်ဒီဖက်မှာကြတော့အရန်အေးတော့ရေခဲတက်တာတွေမလိုဘူးငားတွေပါတွေဆိုလို့ရှင်ဈေးထဲမှာကိုသူကအခဲတိုက်ရေခဲတိုက်ပြီးတာကိုဖြစ်နေပြီကျွန်တော်တို့သူတို့စီမှာဆိုငားကိုမြားပြီးထွက်လာတာနဲ့လုံးဝရေခဲတိုက်ပြီးတာအရန်ကို fresh တန်တန်ရှင်ရှင်လေးပေါ့နော်ဒီဒေတာမှာပါရှားလဲဆိုရင်အသီးအနှံအရန်ရှားတယ်ဒါတော့စဉ်းစားရတဲ့ကိုသိပါတယ်သူတို့တလမှာဆိုရင်အသီးအနှံကို2ချိန်3ချိန်လောက်ပဲစားနိုင်တယ်ဈေးအရန်ကြီးလို့လေပြီးရင်ဝတ်တဲ့အဝတ်စားတွေဆိုရင်လည်းဟိုအအေးတန်ကိုကာကွယ်နိုင်အောင်လို့အမွေးထူထူဝတ်စားလေးတွေကိုပို့ပြီးတော့ဝတ်ကြတယ်အဲ့ဒီအမွေးထူတဲ့အေးတန်ခံနိုင်တဲ့အင်ဂျီတွေကလေအရန်စေးကြီးတယ်ဒါပေမဲ့လူတိုင်းဝယ်ထားရတယ်သူတို့ရဲ့ sound twin ကအော်တိုပါနေပြီးတော့နောက်နှစ် able ထိအရန်ရှည်တယ်အဲ့ sound twin မှာသူတို့ခံနိုင်ဖို့အသားတွေငါးတွေအကုန်လုံးစုဆောင်ရတယ်အင်ဂျီထူထူနွေ့နွေ့လေးတွေဝတ်ထားရတယ်မေလာရောက်လို့ຫນွေဦးရောက်ပြီဆိုလဲအရန်ပျော်လို့မရဘူး။ဘာဖြစ်လို့လဲဆိုရေခဲတွေအေးပျော်ပြီးတော့ရေကြီးတဲ့ဘေးဒုက္ခတွေရောက်တတ်တယ်။သူတို့မှာအဲ့ဒီအခက်ခဲလည်းရှိသေးတယ်။ရှစ်လပိုင်းလည်းရောက်ရောလာမဲ့ဆောင်းအတွက်လည်းကြိုတင်ပြင်ဆင်ရတယ်။ဒါကြောင့်မို့ဒီမှာနေရလေတော်တော်လေးတော့ခက်ခဲပါရင်တော့ကျွန်တော်တို့ဗမာပြည်မှာနေတာထက်စားလို့ရှင်တော့အရန်ခက်ခဲတယ်။ဒီလိုခက်ခဲတဲ့ data လဲကျွန်တော်ကတော့အလဲသွားကြည့်ချင်တယ်မိတ်ဆွေတို့ရောမိတ်ဆွေတို့ဒီလို data ကိုအလဲသွားချင်လားကျွန်တော်ကို comment မှာဖြေပေးပါအောင်ကျေးဇူးတင်ပါတယ်